မင်္ဂလာပါ။မင်္ဂလာပါ။အခုမင်္ဂလာဆောင်တော့ပါလေ။မင်္ဂလာဆောင်သက်ချီအစဲခင်အောင်လုပ်ပြန်ပြီအဲသူဝမ်းသာပါမြန်နေဝင်းလက်သွားခုကျော်နဲ့သူမင်္ဂလာဆုံးတွေ့ရမယ်ဆိုတော့လေဆုံးအောင်ကဲပြောပါပြောပါပြောပြလိုက်ပါအဲဒီနေ့ကအီရိုမာရဲ့ဟိုဆုံးကျွေး package အသစ်ပေါ့နော်အဲ့ဟာတော့ကျွန်တော်လေးရိုက်နေတာပါတို့ဒီဟာဟိုဒီ covid ကာလမှာအထူးအနေနဲ့အဲ discount တွေလည်းရှိရယ် shop ပေးမယ်ဆိုရဟာတော့ကိုမြန်တို့နဲ့ဆုံးကျွေးပုံစံရိုက်တာပေါ့ပုံမှန်ပါ12သိန်း900ကိုအခု8သိန်း900နဲ့ရတာဆိုတော့တအားတန်နေပြီလေအဲ့လိုမျိုး8သိန်း900တော့ဟုတ်တယ်8သိန်းဆိုတော့12သိန်းဆိုတော့5သိန်းနီးပါးလောက်တော့ရော့အခုဆက်ပြီးဆိုတော့8သိန်း900နဲ့အမလီ9ဘွဲလောက်တော့မှတခါတည်းပြီးတော့ covid ဆိုတော့ချုပ်ပြီးတော့အဲ့ထက်မှမှတော်စားကြရလဲတခါတည်းပါပြီးသားနော်အစားအလိုတခါတည်းပါပြီးနင်မီတို့အခုခုနစင်တာလေမစားသေးတဲ့တန်ပေါက်တွေလေအဲ့ဟာတွေတော့ပါတခါတည်းပါပြီးစားသေးတဲ့တန်ပေါက်တွေပါမယ်အဲရေခဲမုတ်တွေပါမယ်အချိုဘွဲတွေပါတယ်အကုန်လုံးအပီးစီးကိုနော်9သိန်း900 900နဲ့ရမှာ900နဲ့ဆိုတော့အင်းဒီကိုကျော်ကတော့စောင်းကျင်နေတာပေါ့လေဘယ်သူနဲ့စောင်းပါလဲအဲမင်းကလေးဘက်ကဖွင့်ပြောလာမှာပဲစောင်းလို့ရမှာပေါ့ကိုကျော်ကတော့ဒီတိုင်းပဲကြည်နေရောလွင်ဘာတက်နိုင်မှာလဲယောက်ျားလေးဆိုတော့ညီမလေးရဲ့နော်ဘယ်တက်နိုင်မှာလဲဘာပေါ်ကြောက်လဲဘာဖတ်ပေါ်ကြောက်ဥော်ပန်းကြောက်လဲဥခွဲတော့လုံလိုက်ဖက်နဲ့ဆူးနဲ့တော့လုံလိုက်အခုဟာညီမလေးဖက်နဲ့ဆူးခက်မဟုတ်ဘူးဥနဲ့ပန်းခက်ဥော်ပန်းကြောက်လဲဥခွဲတယ်ဘန်းမဥကြောက်လဲဥခွဲတယ်အဲ့လိုမျိုးဖတ်တယ်မအောင်တော့တမဏိဖတ်တယ်ဖြစ်လာကိုယ်ကမင်းကလေးကိုကြားကြားရမင်းမသားရေဆိုတော့သိရမလားသားလေးတွေတော့လည်းစိုးရင်ရဟုတ်တယ်ယောက်ျားသားတွေရှားနေပြီဆိုတော့လေသိရဟောရူမာတော့လေကိုယ်လိုမင်္ဂလာတော့မဆောင်ဘူးဒါပေမဲ့သူတို့နဲ့လုပ်တဲ့ show ပွဲတိုင်းပြီပါလားအစမ်းအဲ့လိုရလားခဏဆန်းဆောင်ပြီးခဏလို့ရှင်မကြိုက်လို့ရှင်ပြန်အန်းလို့ရလားအဲ့ဆောင်အဲ့လိုဆိုဆောင်ကြည့်ကျင်တယ်ကိုကျော်ရှိတယ်လေကိုကျော်တော့မလို့ခြင်းကိုကျော်တော့အဲ့လိုမဆောင်ကြည့်ခြင်းဆောင်ကြည့်မဲ့ဆောင်ကြည့်တော့တခြားအမိုက်စားနဲ့ဆောင်ကြည့်ပါမဲအမိုက်စားတယ်သမီးရဲ့ကိုရီးယားမင်းသားလေးနဲ့ဆောင်ကြည့်ပါအာသူနဲ့နေအစားလျှော့အောင်ပုံစိုးရမစမလျှော့နိုင်ပုံစိုးရအစကိုညီနဲ့ဆိုလို့ရှိရင်အစားလျှော့ရမယ်စကင်ကဲလူလိမ့်ရမယ်အဲ့ဒါမဖြစ်ဘူးကိုညီကသူ့အသားရည်ကိုထိမ့်သိမ့်တယ်သူ့ရဲ့ဒီ body store ကိုထိမ့်သိမ့်တယ်သူစိတ်ကတော့လေတကယ်လုံးနိုင်နေအဲ့ဒါတွေအတွက်ကိုလေသူ body အတွက်ကိုသူအစားတောက်ကိုမစားမနဲ့အဲ့လိုဆက်မစားမနဲ့ဆိုရင်ဆန်လုံးညိုစားတဲ့အသားပြုတ်ပဲစားအဲ့လိုမျိုးသူလုံးနိုင်နေပြီးတော့သူက skin care ထိမ့်သိမ့်နေမြန်မာနဲ့ skin care ကြိုက်တယ်မြန်မာတို့အဲ့လိုဟာစုံပြီဆိုလို့ရှိရင်မြန်မာတို့အိမ်လာလေပြီဆိုလို့ရှိရင် mending ကုန်ပေါ့တခြား mingle ယောက်ျားလေးဘယ်သူမှမသွားဘူးအကူညီပဲသွားတာဟိုအကူညီတော့အကြောင်းပြောနေမှာမဟုတ်ဘူးနော်ဒီဟာစွန့်ကြွေးအချောင်းပြောနေဘယ်လိုဘယ်လိုသူအကြောင်းရောက်သွားဟုတ်သူအဲ့ဒါဟိုမဟုတ်အဲ့ဒါစကားဖြတ်သွားလို့ပါအဲ့တော့ကိုညီနဲ့ဆိုလဲဒီမင်္ဂလာဆောင်ဆန်းဆောင်ကြည့်နေတော့မဖြစ်ဘူးမဖြစ်ဘူးသူနဲ့လည်းမဖြစ်ဘူးမကူကျော်ကတော့ဘယ်လိုပြောပြော original ဟိုကအသားပြူတယ်အသားရေကောင်းတယ်နှခမ်းလည်းနေတယ်နှခမ်းရေခိုးခိုးလိမ့်ပြီးတော့နှခမ်းနေရမစိုးဘူးနှခမ်းရေခိုးခိုးလိမ့်ပြီးတော့ဖွေးနေရတည်မလားနှခမ်းကြလိမ့်လိုက်လို့ရှင်ဖုံသွားမှမသိတာတော့ဘူးလေအဲ့ခါကျ तू မသူသူသူသားဖြူပါတယ်ပေါ့နော်အဲ့ဒါတကယ်တော့ပါမဟုတ်ဘူးနှခမ်းလည်းနေပါမှမဟုတ်ဘူးပြိသက်ရှင်မြောက်ကိုကိုက်တော့အဲ့လိုကိုက်ပြီးတော့မှနှခမ်းနဲ့ရေအောင်လို့လှုပ်သွားလကားစားတော့ပါလှုပ်ကြံတာအားရရအဲ့ကူအဲ့သူများတကယ်တော့အဲ့ဒါဖြစ်တာသူဖြတ်ပြောလို့ဒီနေ့တော့ပြောင်းသွားတာမှားပါပါတယ်မှားပါပါတောင်းပါပါတယ်ပြီးရင်တော့တခါတည်းဆရာတော်နဲ့တူဆရာတော်ကတော့ဘင်းနေဘာငါထိုင်ကြတော့မယ်အေးပြီးအောင်ရောမောင်မင်္ဂလာတော့မဆောင်ဘူးဒါပေမဲ့ show way ချောက်ဖူးတယ်ဒီဓာတ်ပုံရိုက်ဖူးတယ်ဒါပေမဲ့ဘယ်ချိန်မဲသွားတာရောမတအားဟိုစိတ်ကျဉ်နေဆရာကောင်းတယ်ပေါ့နော်တို့ရဲ့ service တွေရောဒီဘေးရရှိရသူတွေရောအကိုတို့အစားတအားသဘောကောင်းတယ်စိတ်တိုင်းကြရတဲ့အချိန်လုတ်ပေးရယ်မင်းတို့ဆိုတအားအဲ့လိုမျိုးလေးရောက်ရတအားခတ်တာလေးမိတ်ကက်လိမ့်နေချင်ဆိုဘယ်လည်းစကားပြောလိုက်ဒီဘယ်လည်းစကားပြောလိုက်ပြီးလို့ရှင်ဟိုကတောင်းစားလိုက်ပြီတောင်းစားလိုက်အဲ့လိုမျိုးဆိုတအားတောင်းဝန်ကြည်ရယ်အဲအဲ့ခါကြပြီးတော့ကိုကျောင်းကမင်္ဂလာဆောင်မှုရမလားဒါအဆင်ပြေလေအဲ့သူမပြေဘဲနဲ့သူများကိုဖြေခိုင်းနေဟိုကိုကိုကျောင်းလေကိုကျောင်းကအဲ့ package ရှိဘယ်လိုပါဘယ်လိုဖြစ်လို့နေရလဲမဟုတ်လေလှန့်လိုက်တာသူ့ကိုစကားပြောရင်လည်းဖြတ်ပြောတယ်ဖြတ်မပြောဘဲသူ့စကားဆုံးအောင်နားထောင်နေရောလေဘာဖြစ်လဲညာဖြစ်တယ်ဆိုပြီးလက်ပြပါလားကိုကကိုအတွေ့အကြုံနဲ့ပြောပြခါကြတကယ်တကယ်မင်္ဂလာဆောင်ကွတ်တီလောက်ဖူတာသူ့ညမလောက်ဖူတာလေအဲ့ဒါကိုခုမှသတိရသွားလို့ဆိုတော့ဒါအဆင်ပြေသူတို့ package တွေတအားကောင်းတယ်တအားဟိုလေဟိုးရင်မြန်တို့ရဲ့ model ပထမအစပထမဆုံးပြန်မြင်မာတဲ့အရူမနဲ့လက်တွဲခဲ့တာပေါ့နော်အင်းကြီးပါရဲ့မှာဝတ်စုံနေစာသွားငှားတဲ့ချိန်တည်းဟိုကအဲ့တော့ဆိုမြန်တို့ကလောကအစ်စ်အဲ့တော့ငါတအားဖို့ရယ်တော့အစ်စ်အဟောင်းမျက်နှာတိမျက်နှာမတိမရှိဘူးသူတို့စီလာတဲ့ customer တိုင်းကိုတအားစိတ်တိုင်းကြအောင်လုပ်ပေးရပေါ့နော်မင်းတို့ပထမဆုံးသူတို့စီရောက်တော့ဆိုလို့ရှိရင်ဒါ customer အစ်စ်နေနဲ့ရောက်တာ model နေနဲ့လည်းရောက်တာမဟုတ်ဘူးမင်းသမီးနေနဲ့လည်းရောက်တာမဟုတ်ဘူးအဲ့ချိန်ကတည်းကတအားခင်ပြီးတော့မှခုချိန်ထိဆက်ပြီးတော့မှအတူတူလက်သွဲဖြစ်ခဲ့တာပေါ့နော်အဲ့လိုမျိုးဟုတ်အရင်ဆုံးပြောချင်တာကတော့ကိုအောင်မြတ်သူတို့ကိုစိန်လင်းတို့နဲ့ကတိတိချာချာကိုကြောရင်းနှီးတာကကတော့ကိုကြောညီမလေးမင်္ဂလာဆောင်ပေါ့ကိုကျော်ညီမလေးကကြတော့ကိုအောင်မြတ်သူတို့ရဲ့ဒီအီရိုမာကိုသူရွေးရွေးချဲ့စရာတွေကတော့အများကြီးပဲရှိတာပေါ့နော်ဒါပေမဲ့အဲ့ထဲမှာသူတို့ကဘယ်လိုဟာမျိုးကိုကျော်ညီမကကြိုက်လဲဆိုတော့
friendly ဖြစ်တာရယ် kindly ဖြစ်တာရယ်ပြီးတော့ပြောဆိုလို့ရတယ်ကွာတိလာအဲအဲ့လိုမျိုးကိုယ့်ရဲ့မိသားစုဝင်တယောက်လိုမျိုး timing လို့ရတယ်ဆွေးနွေးလို့ရတာမျိုးတို့ရလိုချင်လိုချင်တဲ့အခါကျတော့ကိုယ်မျက်သူတို့ရှိကိုသွားတဲ့အချိန်မှာပဲအရန်အောင်သဘောကျအောင်ပြီးတော့အဲကိုကျော်ညီမဆိုတာလည်းတည်သွားတဲ့အချိန်ကျတော့အရန်အောင်အဆင်ပြေတာပေါ့နော်ပြီးတော့နောက်ရွှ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 
နှုံးอ่ะเนี่ยยังဈေးနှုံးလည်းအဆင်ပြေတဲ့ခါကြတော့အဓိကကတော့ဈေးနှုံးထက်ကိုဟိုတယောက်နဲ့တယောက်နဲ့ဘယ်လိုပြောပြရမလဲဟိုအကုံလုံးกว่าဟိုမိသားစုတို့ဖွဲ့လှုပ်ပေးတယ်ကွာဒီဟာကိုကျွန်တော်တို့ကပို့ပြီးတော့သဘောကြတာဗောနော်အကောင်မြတ်သူတို့ကိုဆိုရင်နင်းတို့ကအရင်စီစနာလဲပါတာဗောဒါကြောင့်တောက်လျှောက်ကိုအခုနောက်ပိုင်းဆိုရင်လက်တွဲပြစ်တယ်ပွဲတိုင်းလဲပါတာဗောနော်အခုကျွန်ညီမလေးဆိုရင်ဒါတောက်လျှောက်ကိုသူမပြီးတော့သူပြောနေသူမင်္ဂလာဆောင်မှာဒါစိတ်ကြည်နဲ့ရတယ်ဆိုပြီးတော့ဗောနော်အဲ့တော့တခုလေဒီကနေပြီးပြောချင်တာကြတော့တစ်ခါလေးကြာရင်လူတွေကဟိုတိတိဆိုင်ဆိုင်စကားမပြောပြဖဲနဲ့အထင်မှားတာလေးတွေရှိမယ်တို့လောလေးတွေဖြစ်တတ်တယ်။မာအီရိုမားဈေးကြီးနေတာတို့အဆင်မပြေဘူးတို့ဘာလို့ညာလို့ရှိလဲ။ဒါပေမဲ့အဲ့ဒါတိတ်ဆင်စကားတဆင်နာကြပြီးအထင်မှားတာလေးတွေရှိရင်ရှိမယ်။တကယ်တမ်းဟိုအလုပ်ကိစ္စပဲပြောတာဖြစ်ဖြစ်ကိုအထင်ထဲမှာတစ်ခုဖြစ်နေတာဖြစ်ဓာတ်ရိုက်လေးဓာတ်ရိုက်လေးပြောပြီးတော့မှဓာတ်ရိုက်လေးလာပြီးတော့တော့၎င်းဖုန်းထဲတော့၎င်းပြောပြီးတော့မှဆွေးနွေးပါလို့ပြောခြင်းတစ်ခါကျရင်ဟိုစကားလေးတွေကနည်းနည်းကားပြီးတော့အဆင်မပြေဘူးဈေးကြီးတွေပါလေဆိုတဲ့ဟာမျိုးလေးတွေကလည်းဖြစ်တတ်တော့လေ။အဲ့တော့ကျွန်တော်ကတော့ဟိုကိုယ့်ရဲ့ညီကိုမောင်မားလေးလိုမျိုးခင်မင်းနေရတဲ့ဟိုဒီအီရိုမာအရာရာအလုံးအဆင်ပြေပါတယ်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ဒါကိုဟါကိုရိုက်တာမဟုတ်ဖဲနဲ့ဒီအပြင်နဲ့ပြန်ပြီးတော့စပြီးကြောင်ညာရိုက်တာဆိုလို့ရှင်ဒါပထမဆုံးကြောင်ညာပေါ့နော်ရင်းနေတောင်ခုန်တယ်မနာအကူနဲ့လည်းပြောအကူလို့မိတ်ကမလင်းတာကြာတော့လို့တအားရင်ခုန်နေပြီဒါစိတ်လှုပ်ရှားပြီးဘူးတွေတော်တော့လာခါတိုင်းတောက်လျှောက်ကိုမျက်နှာမှာဘူးမရှိဘူးဒီနေ့မျက်ခုံးထဲမှာဘူးနှစ်ဘူးဒီမှာဘူးတစ်ဘူးတော့လာအဲ့လိုလေကွာအပြူဖြစ်ကားလားဟုတ်ပါတယ်အကျွန်တော်တို့ဒီနေ့ကတော့အီရိုမားနေပြီးတော့မှဒါစီစဉ်ပေးတဲ့ဟိုဒီစွန့်ကြွေးပေါ့အချင်းချင်းပြီးတော့ကိုဗစ်ကာလမှာလှုပ်လို့ရမယ့်ဒီစွန့်ကြွေးပုံစံလေးကိုဟိုကျွန်တော်တို့လာပြီးတော့ကြော်ညာလေးရိုက်တာပါအဲ့တော့ကျွန်တော်တို့ရိုက်တဲ့လိုမျိုးပဲအပြင်မှာတကယ်တမ်းဟိုမင်္ဂလာဆောင်ဖို့အတွက်เนาะအရန်ဆောင်ခြင်းနေပြီဆောင်ရတော့မယ်ဒါပေမဲ့မဆောင်နိုင်သေးဘူးအမျိုးမျိုးတွေဖြစ်နေတဲ့သူတွေအတွက်ဒီကနေပြီးတင်ကောင်းလေးကျွန်တော်အားကြံပါတယ်ဒီလိုမျိုးလေးတွေလည်းအချင်းချင်းပြီးတော့လှုပ်လို့ရပါတယ်လို့เนาะကျွန်တော်တော်မှအခုဈေးကလည်းတော်တော်တက်တာနေပြီဆိုတဲ့ခါကျတော့ငါးပွဲလောက်တခါတည်းစွန့်ကြွေးလိုက်မလားဆိုပြီးစဉ်းစားနေပါတယ်လို့အဲ့တော့ငါးရောင်းနဲ့ဆောင်ပါလားဟမ်ငါးပွဲစွန့်ကြွေးလို့ငါးရောင်းနဲ့ဆောင်ဟုတ်ငါးပွဲလှုပ်ထားလိုက်မယ်လေအဲဟုတ်တယ်မလားဟိုကွာတောင်းကလာမှာတပွဲကွာတောင်းကလာတစ်ယောက်တင်ကန်းချောင်းကတစ်ယောက်တော့ရန်ကင်းကတယောက်မြောက်တော်ကောင်ကတယောက်အဲအဲ့လိုမျိုးလမ်းမတော်ကတယောက်ပေါ့နော်သူတို့လာချင်းလာမလာချင်းနေကိုကတော့အစင်းစင်းရှိနေမယ်စွန်တော့ကျွေးပေးနိုင်တယ်ဆက်ပြီးတောင်းဝန်ယူပါစွန်တော့ကျွေးပေးနိုင်ပါတယ်တန်တန်နဲ့နောက်ပိုင်းတော့တောင်းဝန်ယူနိုင်ပါတယ်အဲ့လိုမျိုးပေါ့စိတ်ဝင်စားတဲ့သူတွေအတွက်ကိုဒီလိုမျိုးအခြေအနေလေးတွေရှိပါတယ်အဲ့တော့ကျမ်းမာစွာနဲ့နောက်ပျော်ရွှင်စွာနဲ့မင်္ဂလာပွဲလည်းထပ်ပြီးတော့ဟိုဆင်နွှဲခြင်းတဲ့လူတွေဆင်နွှဲအမြန်ဆုံးဆင်နွှဲနိုင်ကြပါစေလို့ကျွန်တော်ကဒီကနေပြီးတော့ဟိုဆူတောင်းပေးပါတယ်အားလုံးကျမ်းမာပျော်ရွှင်ကြပါစေခင်ဗျာရူမားကိုလည်းစိတ်ချလက်ချနဲ့လာရောက်ပြီးတော့ဟိုလှုပ်ဖြစ်တာဖြစ်မလို့ဖြစ်တာဖြစ်လာရောက်ပြီးအကျဉ်းဉဏ်ယူဆွေးနွေးတိုင်ပင်လို့ရတယ်ရူမားကကိုယ်လည်းတအားသဘောကောင်းပါတယ်လို့